ပြင်သစ်နိုင်ငံအလဲပိုင်းကလီယွန်းမြို့ကိုလာလေကြတဲ့ကဘာလေခီးတဲ့တွေအနေနဲ့နိုင်ငံဒီပေါ်မှာရေးဆွဲထားတဲ့ပကြီကားတွေကိုတကယ်လက်မအစစ်အဆောက်အဦအစစ်အထင်ပြီးတော့မတော်တဆဖျက်မရှောင်မိကြဖို့သတိထားသွားလာကြရမှာဖြစ်ပါတယ်ကုလသမဂ္ဂယူနက်စကိုအဖွဲ့ကြီးကကမ္ဘာအမွေအနေအဖြစ်သတ်မှတ်ခံထားရတဲ့စတူယမီတာ1200ရှိတဲ့လီမူဒီခနုတ်နိုင်ငံဆေးရပကြီကားကြီးဟာအမှုပညာလက်ရပြောင်မြောက်စွာတည်ရှိနေတဲ့ဥပမာတစ်ခုပဲဖြစ်ပါတယ်ဒီနိုင်ငံဆေးပကြီကြီးဟာဥရောပတိုင်မှာအကြီးဆုံးလို့သတ်မှတ်ခံထားရပြီးလီယွန်းမြို့လယ်မှာတချိန်ကတည်ရှိခဲ့တဲ့ခွာရုဆိုတဲ့ရက်ွက်အကြောင်းကိုတရုတ်ဖော်ထားတာလို့ဆိုပါတယ်မြို့တော်ကဘာလဲခီးသွွားလုပ်ငန်းရဲ့အဆိုအရလီယွန်းမြို့အတွင်းမှာတင်နိုင်ငံဆေးပကြီပေါင်း100ကျော်လောက်ရှိတယ်လို့ဆိုပါတယ်ကမ္ဘာပထမဦးဆုံးနိုင်ငံဆေးပကြီကျောင်းလို့ခေါ်ရမယ့်အခိုစစ်တဲနိုင်ငံတကာစီးပွားရေးကျောင်းကိုလီယွန်းမြို့မှာစတင်ဖွင့်လှစ်ထားပြီးကျောင်းသားတွေအနေနဲ့မြို့ပြဒီဇိုင်းပညာနဲ့အလပြင်စင်ဒီအပါအဝင်ဘာသာရတော်များများကို၃နှစ်ကြာသင်ယူကြရတာဖြစ်ပါတယ်ဒီကြောင့်ကိုတော့ကဘာကျော်နိုင်ငံဆေးပကြီးပညာရှင်ဂီလ်ဗတ်ကူဒင်းရဲ့ Citadel Creation ကုမ္ပဏီနဲ့ပြင်သစ်အမှုပညာကျောင်း Emily Cole တို့က2012ခုနှစ်စက်တင်ဘာလမှာပူးတွဲတည်ထောင်လိုက်တာဖြစ်ပါတယ်ဒီကျောင်းဟာနိုင်ငံတကာကကျောင်းသားတွေကိုလက်ခံနေပြီးအထက်တန်းကျောင်းအောင်လဲမရအောင်တင်ကြားပို့ချပေးပြီးတဲ့နောက်မှာတော့မြို့ပြနိုင်ငံဆေးပကြီးကျွမ်းကျင်သူတွေဖြစ်လာအောင်တင်ပေးတာဖြစ်ပါတယ်။ Au monde de peinture murale monumentale et qui du coup a fait que လူငယ်တုံးတုံးကကမ္ဘာပထမဆုံးနိုင်ငံဆေးပကြီးကျောင်းကိုကျွန်တော်တို့စတင်တည်ထောင်ခဲ့ပါတယ်။ချက်ချင်းဆိုသလိုပဲလူတော်များကစီးရင်လာပေးပါတယ်။ပထမဆုံးလာစီးရင်ပေးတာကတော့တရုတ်နိုင်ငံကကျောင်းသား9ယောက်ပါ။ကျွန်တော်တို့ကျောင်းရှိတဲ့ Round Apps ဒေသကကျောင်းသားတော်တော်များကိုလည်းလက်ခံထားပါတယ်။အစောပိုင်းမှာကျွန်တော်တို့ကျောင်းသား34ယောက်ကိုလက်ခံလိုက်တဲ့အခု3နှစ်ကြာလာတဲ့အခါမှာတော့ကျောင်းသား30ကျန်ပါတယ်။လီယွန်းမြို့နယ်လေးမိုင်လောက်ဝေးတဲ့ဦးလင်းစ်မြို့မှာကျောင်းကိုတည်ထောင်ထားပြီးကျောင်းသားတွေလက်ကျင့်ဖို့အတွက်နှစ်နေရာဖန်တီးပေးထားပေမဲ့တကယ်လက်မတွေပေါ်ထွက်ပြီးကိုဟါကိုပကြီးဆွဲရတဲ့အတွေ့အကြုံကတော့ဘာနဲ့မှလဲလို့မရနိုင်ပါဘူး။ကျောင်းသားတွေအနေနဲ့အနေထားမတူညီတဲ့မြို့ပြပတ်ဝန်းကျင်အခြေအနေအောက်မှာအဖွဲ့လိုက်နိုင်ရန်ဆေးပကြီးအမျိုးမျိုးကိုပြည်မြောက်အောင်လက်ကျင့်ရေးဆွဲကြရပါတယ်။ဒီကျောင်းသားတွေဟာအမြင့်အာယုံကိုလဲစားနိုင်ပြီးလူနဲ့နိုင်ရန်ဆေးပကြီးအချာအကွာအဝေးတစ်ခုရှိနေတယ်လို့ယုံမားလောက်နိုင်တဲ့သုံးပက်မြင်ပကြီးတွေကိုလည်းကျွမ်းကျင်စွာရေးဆွဲတတ်ကြရမှာဖြစ်ပါတယ် Le cursus scolaire repose essentiellement sur la base du dessin là-dessus on est ferme ကျွန်တော်တင်ယူညနာကပန်းဆွဲတဲ့ပုံမှာခြေခံပါတယ်ဒီတင်ယူညနာကိုအပြည့်အဝလိုင်းနာဖို့လည်းလိုပါတယ်ကျောင်းသားတွေအနေနဲ့သုံးနှစ်အတွင်းပကြီးတွေအများကြီးရေးဆွဲရပါတယ်ပထမနှစ်မှာတော့တော်တော်များပြီးဒုတိယနဲ့တတိယနှစ်တွေမှာတဖြည်းဖြည်းနည်းသွားပါတယ်သူတို့အနေနဲ့တကယ်လူစိအယုတ်တွေကိုပုံလူရေးဆွဲရတာအပါအဝင်အကြောင်းအရာမျိုးစုံကိုဆွဲကြရပါတယ်ဒါတွေအပြင်သူတို့အနေနဲ့စေတုတ်တာနယ်စေးပကြီးစတာတွေကိုတင်ယူကြရပါတယ်ပြီးတော့နိုင်ငံပေါင်းစုံကပြည်သူ့ကလက်ရာတွေမြို့ပြစီမံကိန်းတွေရှုခင်းတွေတဘာအပင်တွေအကြောင်းကိုလည်းသူတို့လေ့လာရပါတယ်တခါအလင်းရောင်တပ်ဝင်ရုပ်တွေအကြောင်းတွေအပြင်ပကြီးဆွဲနည်းပညာပိုင်းဆရာတွေကိုလည်းလေ့လာကြရပါတယ်ဒါကြောင့်ចောင်းသားတွေအနေနဲ့ညှန်းစင်တာကအစကြီးမားတဲ့ပကြီးတွေရေးဆွဲပြီးတဲ့အထိအစအဆုံးလောက်ကန်ကြရပါတယ်ကျောင်းပြီလို့ဘွဲရကနီလာပြီဖြစ်တဲ့အတွက်ဒီလုံကားမှာအောင်မြင်အောင်ဘလို့လှုပ်ဆောင်ရပ်တည်ကြရမယ်ဆိုတာကိုနောက်ဆုံးနှစ်ကျောင်းသူတွေဖြစ်တဲ့မာကော့အလာမဲလ်ကာရိုလင်းဂါလိုနဲ့အော်ရယ်လီယာအဗေရွန်တို့ကနားလေသဘောပေါက်နေကြပါတယ်။ Cette école qui est une formation de 3 ans pour devenir peintre muraliste. Donc on a commencé par tous les fondamentaux. ဒီကျောင်းကနေရန်ဆေးရပကြီးဆရာဖြစ်ဖို့၃နှစ်သင်ပေးတဲ့ကျောင်းမှာကျမတို့ပကြီးရဲ့အခြေခံပညာတွေကိုလည်းလေ့လာကြရပါတယ်ပြီးတော့မှကျမတို့ဟာဒီနေရာလိုပကြီးဆွဲတဲ့နေရာကိုရွေးချယ်တာမျိုးလုပ်ပါတယ်ကျမတို့အနေနဲ့ပကြီးကြီးပဲဆွဲရတာတော့မဟုတ်ပါဘူးဘလောက်ကုန်ကြမလဲဆိုတာအပါအဝင်စေဝယ်တာကိုယ့်အကူဝယ်ကျင်လာအောင်ဆွဲဆောင်တာတွေလည်းလုပ်ကြရပါတယ်အဲ့ဒီလိုတောင်းဆိုအောင်လုပ်တတ်ခြင်းအပြင်တီချလွတ်လပ်တဲ့ကိုယ့်အလုပ်ကိုစီမံခန့်ခွဲနိုင်တဲ့သူတဦးဖြစ်လာပါတယ်သုံးနှစ်တာပညာသင်ကြားပြီးကြတဲ့နောက်မှာတော့ဒီကျောင်းကကျောင်းသားတွေဟာအခုစစ်တဲ့နိုင်ငံဆေးပကြီးကျောင်းကနေပထမဆုံးဘွဲ့ရတဲ့ကျောင်းသူကျောင်းသားတွေဖြစ်သွားကြပါပြီ။သူတို့အနေနဲ့လီယွန်းမြို့တဝမ်းကနိုင်ငံတွေကိုအလှချဲ့ပြီးကြတဲ့နောက်မှာတော့ကဘာကြီးကသူတို့အတွက်ပကြီးဆွဲစရာပတ်ထူစကန်ဗတ်စ်ကြီးအဖြစ်နဲ့စောင့်ကြိုလျက်ရှိနေပါတယ်ခင်ဗျာ။